channel ကရုပ်သံလိုင်းကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များခင်ဗျာကျွန်တော်တို့အဖွဲ့သားတွေဟာလင်္ကာတီပတ်စတူဒီယိုမှာဒါရိုက်တာအောင်ကျော်ထွန်းစီစဉ်ရိုက်ကူးပြီးမကြာခင် channel ကရုပ်သံလိုင်းမှာထုတ်လွှင့်ပြသမယ်ဩဂတ်စတရာညရိုက်ကူးနေမှုနဲ့ပတ်သက်ပြီးပါဝင်တင်ဆက်သူတွေနဲ့ဖန်တီးထားသူတွေကိုပါပြင်ဆင်နေမှုတွေနဲ့ရင်းနှီးစကားသံတွေကိုကြည့်ရှုသူပရိသတ်များသိရှိနိုင်ဖို့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုအောင်ကျော်ထွန်းမှာဒီလင်္ကာဒီပါအော်ကက်စထရာတီဝိုင်းရဲ့ခေါင်းဆောင်ဖြစ်တယ်လို့ဒီအငိတ်ရိုက်ကူရေးပေါ့ရဲ့ဒါရိုက်တာလည်းဖြစ်ပါတယ်ကျွန်တော်တို့ကအော်ကက်စထရာအငိတ်ဆိုပြီးတော့နာမည်နဲ့ကျွန်တော်တို့အခုထုတ်လုပ်မှာဖြစ်ပါတယ်အော်ကက်စထရာအငိတ်ဆိုတာကဘယ်ခေတ်ဘယ်ခါမှမအာကျွန်တော်ဒီလိုပေါင်းစပ်မှုမျိုးမရှိဘူးပါဘူးဒါကျွန်တော်တို့အခုကျွန်တော်တို့ခေတ်ကျွန်တော်တို့ခါမှအော်ကက်စထရာဆိုတာလည်းကျွန်တော်တည်ထောင်နိုင်ခဲ့တယ်ဟာလာအငိတ်ဆိုတာလည်းရှိတယ်အဲ့ဒါနှစ်ခုကျွန်တော်ပေါင်းစပ်ပြီးတော့ကျွန်တော်တို့ contemporary art တစ်ခုအနေနဲ့ကျွန်တော်တို့channel ကပြည်သက်တွေကိုချပြမှာဖြစ်ပါတယ်ခင်ဗျာ။အော်ကျွန်တော်ဒီ season ကတော့ရင်ထဲမှာတော့ငငယ်တွေရရှိပါတယ်။ဖြစ်လာတဲ့အကြောင်းရင်းကကျွန်တော်ကိုယ်တိုင်ဒီပညာတွေကိုငငယ်က YouTube ခက်စဉ်ကာလကကျွန်တော်ကဆရာတွေရှိကိုချင့်ကတ်တာအရင်ခက်ခဲခဲ့ပါတယ်။အခုရန်ကုန်မှာပညာတွေလာတင်တယ်ဆိုလဲကျွန်တော်တို့သင်တန်းကြီးတွေရှိမှကျွန်တော်ဒီပညာကိုတက်နိုင်ပါတယ်။အဲ့တော့ကျွန်တော်ကငငယ်လေးတွေကငါတနည်းနည်းဒီလူငယ်တွေကိုပြန်ပြီးတော့ဟိုလောက်ဟိုလောက်ပေးနိုင်ရင်ကူညီပေးနိုင်ရင်ပညာသင်ပေးနိုင်ရင်ငါအခမဲ့သင်ပေးမယ်ဆိုတဲ့စိတ်ကကျွန်တော်ငငယ်လေးတွေကဒီစိတ်ရှိပါတယ်။အဆင်ရှိခါကျကျွန်တော်ဒီနေ့လုံနိုင်တလားအချိန်တွေတခုကိုရောက်တဲ့အချိန်မှာကျွန်တော်ဒီဟာလေးကိုအကောင့်နဲ့ပေါ်တာပါ။ကျွန်တော်ငငယ်တော့ပညာသင်ခဲ့တယ်ဝကွာနာပါတွေလုပ်ခဲ့တယ်။စီးပွားဆရာမယ်ဆိုတဲ့အရွယ်ကိုရောက်လာတဲ့အချိန်မှာကျွန်တော်စီးပွားရေးနောက်ကိုကျွန်တော်စီးပွားရေးသမားတယောက်ဖြစ်ကျွန်တော်လိုက်ခဲ့ပူပါတယ်။ဒါဆိုငါစီးပွားရေးသမားအဖြစ်မရက်တီတော့ဘူးငါအမှုပညာသမားအဖြစ်ပဲရက်တီတော့မယ်စီးပွားကဟိုကိုငငယ်ကတော့အတက်လာတာပဲကိုငငယ်ကတော့အတက်လာတာပဲဟိုတမတ်ရလည်းအဆင်ပြေတယ်ဟိုဟိုတကြက်ရလည်းအဆင်ပြေတယ်သမင်းစားဖို့ကတော့ဖြစ်နေပဲငါရဲ့လှုပ်အားနဲ့ပဲရရဘာနဲ့ပဲရရငါရုပ်အေးစစ်စစ်ပဲသွားတော့မယ်လို့စိတ်ကူပြတဲ့အချိန်မှာကျွန်တော်အမှုပညာဘက်ကိုစောက်ချအလုပ်လုပ်လိုက်ပါတယ်အမှုပညာဘက်ကိုစောက်ချအလုပ်လုပ်လိုက်တဲ့အချိန်မှာအမှုပညာကตุเป้ส่ายินตุเย็นบัดเนี่ยอัมบันกันเป้ส่ายินตุมันตุอโลเลี่ยวเปลี่ยนพี่တော့ဟာอศีပြေတယ်ဗောနော်အศีပြေတာလေးတွေကျွန်တော်ဒီဘက်မှာရိုးသားမှုလေးကအရေးကြီးနေပါတယ်အဲ့တော့ယင်ထဲမှာရှိတဲ့အတိုင်းပဲပုံမှန်ချပြလာရင်းနဲ့ပဲဒီနေ့ဒီကျွန်တော်ဒီလိုလေးပဲရက်တည်လာတာပါအဲအဲ့လိုဆိုတော့လေကလေးတွေကိုလည်းငါကဒီအကြီးကိုမွေးပြီးတော့ကလေးတွေကိုငါဟိုထားထားပါတော့လှုပ်စားမယ်သူတို့နဲ့ဈေးွက်တင်မယ်ဆိုတာမရှိပါဘူးသူတို့ပြန်တန်းနေတော့ဗျာကျွန်တော်တို့ဘက်ဒီအများကြီးလောကအသီးသီးမှာပြန်တန်းနေကြတာတွေရှိပါတယ်ပြန်တန်းနေကြတာတွေရှိပါတယ်သူတို့ပြန်တန်းနေတာကိုကျွန်တော်ပီတိတွေဖြစ်ရင်အယမ်းကြည်လူဖို့ကောင်းပါတယ်အပေးစကားပြောဖို့ကတော့ဆန်းဆန်းသချင်းလေးထဲမှာပါတဲ့အတိုင်းပဲကျွတ်ကျူစားစားနုံနုံကြကြယိုးယိုးသားသားပါပဲနိုးကြရမယ်ကျူစားရမယ်ယိုးသားရမယ်ဒါပါပဲတိတ်လောကကြီးကဖြတ်တန်းရတာမခက်ပါဘူးနုံနုံကြကြနေရမယ်နုံနုံကြကြနေရမယ်ဆိုတော့နားအဖွင့်လာရမယ်အလကားနေအိတ်နေမယ် Facebook တွေကြည့်နေမယ်ဆိုလို့မရဘူးဆက်စုနေရမယ်ပညာရက်တွေဒီဆက်စုနေရမယ်သိကျင်တက်ချင်တဲ့စိတ်ရှိရမယ်နုံနုံကြကြကြိုးကြိုးစားစားကြိုးစားနေရမယ်ဟာလားနုံနုံကြနေပြီးတော့လူကကြောခုနပြောတယ်ကျွန်တော်ကြော်တာတွေခွာတာတွေမဟုတ်ဘဲရိုးရိုးသားသားနေရပါတယ်ဟုတ်ကဲ့ဒေယာလေးသုံးခုပဲလက်ကင်ထားပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အမှုပညာတွေပေးဆက်ထားပါတယ်အကျိုးမြတ်ဆိုတာကျွန်တော်မသိပါဘူးကျွန်တော်တို့ပရိသတ်ကိုချပြခြင်းနဲ့စိတ်တစ်ခုတည်းရှိပါတယ်အားလုံးကကျွန်တော်အဖွဲ့သားတွေကျွန်တော်တီဝိုင်းမှာပါတဲ့အဖွဲ့သားတွေဟာသလူရှင်တော်တွေကနေကြတဲ့သူတွေအကုန်လုံးကငွေကြေးရေးကိုအဓိကထားပြီးတော့လုပ်ကြတဲ့သူတွေမဟုတ်ဘဲနဲ့ကျွန်တော်အခုအေးမြဖြူတို့ဟာဆန်းဆန်းတို့အပြင်ကိုဒီကိုဘဲတော်တို့ဒီကိုကောင်းကောက်တဲ့တို့အကုန်လုံးကတော့ကျွန်တော်ကလုပ်ကြရအောင်ဟေ့ဆိုရင်ပျော်ပျော်ပါပါကြီးအမှုပညာတွေပေးဆက်ကြတာဖြစ်ပါတယ်အဲ့တော့ဒီအမှုပညာတွေအတွက်ကိုအမှုပညာမြောက်သောအရာသာလေးတွေခစ်တခစ်ရဲ့စံသစ်လာတဲ့ orchestra အငိတ်ဆိုတာကိုခံစားရမှာဖြစ်ပါတယ်လို့အားပေးကြပါဦးโอเคมิงลาပါကျွန်တော်နာမည်ကဘုံမြောင်မဖြစ်ပါတယ်ကျွန်တော်တက်ကတော့22နှစ်ရှိပါပြီကျွန်တော်ကဒင်ဃာဒီပတ်မှာအခုလိုတရောထွားရတဲ့ကြောင့်ဝမ်းသာပါတယ်ဟုတ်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 ပါတ
အသားနာမည်ကတော့ကောင်းခံလင်မအသက်ကတော့15နှစ်ရှိပါပြီလင်္ကာဒီဘက်မှာ trumpet ဖုံးနေတာအခုဆိုရင်4နှစ်ရှိပါပြီကျွန်တော်ကငငယ်တည်းကပေါ့ဒေးတန်းတွေကစပြီးတော့ဟိုအင်းပတ်လားစတင်ခဲ့တာဘလူးပတ်လားစတင်ခဲ့လဲဆိုတော့အဲ့တော့ကဗတ်စုံနေဖြေရတယ်လေအဲ့ဒေးတန်းမှာဖြေရတဲ့ခါကျတော့သူများတွေကပတ်လားတွေနဲ့တီးပြီးတော့ကြိုင်ကြတယ်ဗတ်စုံတားကြတော့အဲ့ဒီတိုင်းပဲစီးဝါနဲ့ပဲအဆိုးပဲအဲအတိုင်းထဏတီးတာတားရအဲ့လိုဆိုခဲ့ရတဲ့အတွက်ကြောင့်မလို့အားကြပြီသူတို့အားကြပြီတော့ကိုယ်လည်းပတ်လားတီးကျင်တယ်ဆိုပြီးတော့ဟိုပတ်လားစပြီးတီးခဲ့တာပါဟုတ်အဲ့လိုပတ်လားတီးခဲ့ရင်းနဲ့အဲ့လိုပဲပတ်လားဆရာကောင်းနဲ့လည်းတွေ့လို့ပါဆရာတော့ဇဘူလေးကဆရာနဲ့တွေ့ပြီးတော့သူကနေပြီးတော့ဆယ်တန်းထီကိုသူပဲတင်ပေးခဲ့ပြီးတော့ပတ်လားတွေတပုတ်ပြီးတပုတ်တက်ပေးခဲ့ပြီးတော့အဲ့လိုနဲ့ဂီတဝါဒနာကိုအစားပြုခဲ့တာပေါ့ပြီးတော့မှဟိုဆယ်တန်းတွေအောင်ပြီးတော့မှအဲဟိုတယောတွေဘာတွေကိုဆက်သွားတာပေါ့နော်တယောကတော့ကိုပစ်လောက်မှအစားပြီးတော့ဒီပစ်တာတယောထိုးပစ်တာအဲ့လိုနဲ့တယောလည်းဝါဒနာပါပါတာပေါ့အဲ့တော့ဂီတဝါဒနာပါလေဆိုတော့အမှန်တော့အမေဘက်မှာအဖေဘက်မှာအဲ့လိုဂီတမျိုးတော့မရှိဘူးပေါ့နော်ဒီတိုင်းမှာဂီတဝါဒနာပါလေဟိုအမေတွေဖေတွေကလည်းဒီဂီတဝါဒနာပါလေဆိုပေမဲ့အဲ့လိုအပြစ်ပြောင်းမျိုးပါမျိုးမရှိဘူးပေါ့နော်အဲ့လိုအားပေးရပေါ့နော်ငငယ်တုန်းကဟိုဂီတဝါဒနာပါလေဆိုတော့တယောပေါ့နော်အာငငယ်ပေါက်ဆက်လေးတော့တယောစတင်တယ်ဒါပေမဲ့လည်းအဲ့တယောတင်တာအဲ့လိုရှင်းရှင်းမတင်လိုက်ရဘူးဟိုနွေရသည်တနွေရသည်ပဲတင်လိုက်ရပြီးတော့အဲ့ရဂီတနဲ့အဆက်ပြတ်သွားပြီးပါမှာပေါ့အဲ့ဒါပြီးတော့လို့အတန်နည်းနည်းကြီးလာတဲ့အချိန်မှာလို့လေးတန်းຫນွေလောက်မှထင်တယ်ဆရာကအောင်ကျော်တို့ကအိမ်ညောင်လေးဘက်မှာလို့ A ဘင်းခရာဆိုတာအဲ့ဘင်းခရာဘက်စတီထောင်တယ်ပေါ့နော်အဲ့ဒီမှာဟိုပလွေစားမဟုတ်တယ်အဲ့ဒီနောက်ပိုင်းကနေပြီးတော့ကြာတော့မှဟိုပေါ့နော်အဲ့ဘင်းခရာဘက်မှာလူတွေများလာပြီးတော့ကြာတော့မှအခုလိုမျိုးလို့လင်္ကာဒီပါအော်ဂက်စတရာဆိုပြီးဖြစ်လာတဲ့အချိန်ကြာတော့ဒါဘယ်လိုဆုံးလဲအဲ့ဒီကနေပြီးတော့မှပလွေဘွားနေပြီးတော့မှတဖြည်းတဖြည်းခု trumpet မဟုတ်တဲ့အဆင့်ကိုရောက်တယ်ပြီးတော့အဲ့ဒီနောက်ပိုင်းမှာတယောလေမတင်ခဲ့ရတဲ့ကြာပြီဖြစ်တဲ့တယောကိုဆရာနေပြီးတော့အလိုဆရာတွေဘာနဲ့ပြန်တင်ပေးရအခုအဲ့လိုမျိုးနဲ့အခုဆိုရင် trumpet နဲ့တယောအလိုဒုတိယနှစ်လက်ကိုတီးတဲ့အဆင့်ထိရောက်လာပြီပေါ့နော်အဲ့ကွာဟိုခံယူချက်ချင်းတူတယ်ဟိုဘယ်လိုပြောမလဲအနုပညာကိုအတူတူတားလဲချစ်တယ်ဆရာလဲချစ်တဲ့အတွက်ကြောင့်မလို့ဆရာကိုအဲ့လိုမျိုးယုံကြည်သွားတာမှာတားကြတော့ဘယ်လိုပြောရမလဲဒီလင်္ကာတိပါကိုယုံကြည်ရဲဆိုတာအမှန်တော့ဒီယုံကြည်မှုကအဲ့လိုအချိန်နဲ့ပဲတည်ဆောက်လာတယ်လို့ပြောရမှာပေါ့နော်အဲ့လို၄နှစ်ပဲရှိသေးရဲဆိုပေမဲ့လည်းဆရာကလည်းခေါင်းဆောင်ကောင်တရားဖြစ်တယ်ပြီးတော့အဲ့လိုဒီလင်္ကာတိပါမှာလည်းအဲ့လိုရွှဲတူတွေများဟိုဆိုတော့တငယ်ချင်းတွေနဲ့ပဲဘယ်လိုခေါမလဲဒီလူတွေကပဲစိုးတူကောင်းတူလို့တိုင်ပင်ပေါ်တိုင်ပင်ဘက်တွေဖြစ်လာပြီးတော့နောက်ကြတော့လို့ဒီလင်္ကာဒီပါလို့ကိုယ့်ရဲ့ဒုတိယအိမ်လူတောင်ဖြစ်လာတယ်။ဆရာဥဆောင်မှုအောက်မှာရှိနေပြီးအမှုပညာလုပ်ငန်းတွေလုပ်နေရမယ်ဆိုတာလည်းယုံကြည်ရပေါ့။အားကြောင့်လို့ဆရာနဲ့အတူတူနေရတာ။သူတို့လာစေခြင်းနဲ့အားကြီးလာစေခြင်းနဲ့ဒီမှာဒီငါဒီမှာမှာတပြောတပါပေါ့ဟိုအားကြီးပေါ့ကြောင်းလောက်အစင်ထီကိုထစ်စေခြင်းပါလေ။ဒီတကယ်ဂီတကိုချင်းမြတ်လို့ဒီဂီတပညာတွေကိုသင်ယူခြင်းနဲ့ဆိုလို့ရှိရင်ဟာဖြစ်အလိုဆရာနဲ့ပူပေါင်းတာကိုအားပေးရပြောမှာပေါ့နော်။ဘာကြောင့်လဲဆိုတော့ဒီတင်ပါဆိုလို့ရှိရင်ဘာဖြစ်ဖြစ်လို့တင်တဲ့လူတွေကလည်းလေပညာရှင်တွေလည်းရှိရပြီးတော့ဘယ်လိုခေါမလဲရွယ်သူတွေကပုံများရလေရွယ်သူတွေကပုံများရဆိုတော့ဘာဖြစ်ဆရာရင်းနဲ့တင်ပြီးတော့ဘယ်လိုခေါမလဲတချို့ကြတော့တောက်ဆိုလဲအရင်တော့ပေါ့နော်တယောငငယ်တော့ကတယောတင်ခဲ့ရဆိုဆရာရင်းနဲ့ဆိုတော့ဘယ်လိုခေါမလဲကြောက်ဟုတ်တယ်ကြောက်တယ်ပြောရမယ်ဒါမဲ့ဒီမှာကြတော့ရွယ်သူတွေကနေအလိုဒီရွယ်ကနေဘယ်လိုကိုရွယ်သူချင်းချင်းရမယ်တင်သွားဆိုဟုတ်တယ်တငယ်ချင်းအချင်းချင်းစကားပြောနေရတယ်လို့မျိုးတငယ်ချင်းတွေအဲ့လိုစာရှင်းတယ်လို့မျိုးလေဟဲ့ငါဒါလေးမသိလို့ငါ့ကိုရှင်းပြပါအောင်အဲ့လိုပုံစံမျိုးတွေပဲနောက်နေ့တယောက်ကအဲ့လိုမျိုးဘယ်လိုကူညီပြီးသွားကြတာဆိုတော့ဟိုပျော်ဖို့လဲကောင်းတယ်ပြီးတော့ဆရာတို့မှထမင်းလက်ကကြွေးရလေရီမန်းချက်ကတော့သုံးခုရှိတယ်ပေါ့ဟုတ်ဟိုအရင်တည်းကသုံးခုရှိတယ်ပထမကရီမန်းချက်ကကျတော့အရင်တော့ဘာသာရေးစာပေတွေဖတ်ပြီးတော့ဟိုရဟန္တာနဲ့ပုဂ္ဂိုလ်သူများစာအုပ်ကိုဖတ်ပြီးတော့အဲ့ထက်ကဆရာတော်တွေလို့ဖြစ်စင်တယ်အသက်ကြီးလာရင်ပေါ့နောက်တစ်ခုကကြာနောက်တစ်ချက်ကကြာတော့စာရေးဆရာရှူဒေါင်းဖြစ်ချင်တာရှူဒေါင်းလိုမျိုးဖြစ်ချင်တာပြောတာအဲ့လိုမျိုးဖြစ်ချင်တယ်ပြီးတော့အဲ့ဒါနှစ်ခုမြောက်သုံးခုမြောက်ကတော့ဂီတလူလင်မောင်ကိုကိုဘာဂီတလူလင်မောင်ကိုကိုလိုမျို
ဆန်းနေရာတွေတီးတက်ခြင်းနဲ့ဆန်းနေရာလေးတင်းနေပါတယ်ခုဒါတော့ဟိုနိုင်ငံခြားမှာကျောင်းဆက်တက်မယ်ပညာဆက်တက်မယ်လို့တော့စဉ်းစားထားပါဘောနော်ဖြစ်နိုင်တော့အဲ့လိုနိုင်ငံခြားမှာအဲ့လိုဂီတာကျောင်းလေးအဲ့လိုမျိုးဆက်တင်နေတာပေါ့ဒါမဲ့လည်းဟိုအဲ့လိုမျိုးဂီတာကျောင်းတွေဟိုမတက်လိုက်ရပဲနေတိုင်းပညာရေးဘက်ကိုပဲလေအဲ့လို college ပဲဆက်တက်ရမယ် university ပဲဆက်တက်ရမယ်ဆိုလို့ရှိရင်လည်းဘလိုပါတော့အဲ့လိုကြီးတက်လိုက်လို့လေအဲ့လိုဒီဂီတာတွေမလုံနိုင်မှာတော့လေအဲ့လိုစိုးရိမ်မိရပေါ့နော်ဒါမဲ့လည်းအဲ့အသက်ကြီးလာလို့မှအဲ့လိုပညာရေးဘက်ကိုဆက်သွားလိုက်လို့လေဒီအဲ့လိုဂီတာနဲ့ပညာရေးဘက်ကိုလည်းအဲ့လိုမြတ်မြတ်တက်တာလေးလှုပ်သွားခြင်းနဲ့အဲ့လိုလှုပ်ခြင်းနဲ့ဆန္ဒရှိပါတယ် channel ကပြည်သက်ကြီးဟိုဟာကြီးစုအားပေးရတဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့တင်ဃာဒီပါကတင်ဆက်တဲ့လူပညာအစီအစဉ်တွေကိုလည်းအားပေးခံစားကြပါအောင်လို့ပြောချင်ပါတယ် channel ကနေကြည့်ပြီးရောပေါ့နော်အခုလင်္ကာဒီပါကဟိုစီစဉ်တင်ဆက်တဲ့အခုအငိမ့်ပွဲတွေကိုအားပေးရအတွက်လည်းကျေးဇူးတင်ပါတယ်နောက်မြားအခါကြီးကြာလို့လင်္ကာဒီပါကနေပြီးတော့အလိုအမှုပညာအလုပ်တွေဆက်လုပ်သွားလို့ရှိရင်လည်းအားပေးကြပါအောင်လို့ကျေးဇူးတင်ပါတယ်မင်္ဂလာပါရှင်။တမိနာမည်ကတော့အင်းမြတ်သူဖြစ်ပါတယ်။တမိကတော့အလင်္ကာဒီပမှာအရင်ဆုံးဆန်းရအရင်တင်တယ်ပေါ့နော်။အခုတော့တရောကိုဆက်လက်ပြီးတော့တင်ကြနေပါတယ်။တရောတင်ကြနေတာအခုဆိုနှစ်နှစ်ရှိပါပြီရှင့်။မင်္ဂလာပါ။တမိနာမည်ကတော့စုစံဖြစ်ပါတယ်။အသက်ကတော့15နှစ်ရှိပါပြီ။ဒီလင်္ကာဒီပအော်ကက်စထရာကြီးမှာအဲပါဝင်နေရဆိုရင်တော့အဲ9နှစ်ရှိပါပြီရှင့်။မင်္ဂလာပါရှင်။တမိရဲ့နာမည်ကတော့အပြင်ခေါ်မခင်ချမေကောင်လို့ခေါ်ပြီးရောလင်္ကာဒီပနေမှာအခေါ်ဝင်ရတော့ပပန်လင်္ကာဒီပတော့ခေါ်ရပါတယ်ရှင်။တမိကဘကိုးသားတွေရညာလေးပြညာနေပြီးရောလင်္ကာဒီပအဖွဲ့ကိုလာပြီးရောကလင်းနက်ကိုမှုန့်နေရတော့9နှစ်ရှိပါပြီရှင်။ငငယ်တော့ပေါ့နော်။မမေတို့ဖေဖေတို့လက်ထက်မှာကလေးကမမေတို့ဖေဖေတို့ကဇက်ကဆိုတော့ငငယ်တော့လိုက်သားလို့ရှင်ဇက်နောက်မှာကြည့်ပြီးအရန်ကကျင်တာပေါ့နော်။ဒါပေမဲ့ကလို့မရဘူးအသက်ကအရန်ငယ်တော့ငငယ်တော့ဆိုလို့ရှင်အသက်ငယ်လို့အသက်ကြီးလို့ဆိုပြီးတော့ပေါ့နော်။အဲ့လိုခွဲခြားကြရပေါ့နော်။အခုကြီးလာတဲ့ခါကျတော့ဆရာကောင်းနဲ့တွေ့လို့ပေါ့နော်တမိအလင်္ကာဒီပအော်ကက်စထရာမှာတရော့စိတ်ဝင်ပါဝင်စိတ်ပါဝင်လာတာနဲ့ထုတ်ဖြစ်တာပါရှင့်တမိကလည်းမိမိတို့အဲတမိတို့အတော်တွေကပဲဆရာနဲ့တငယ်ချင်းညီပေါ့နော်ဆရာတို့ကလည်းငငယ်တည်းကလူအမှုပညာဝါသနာပါခဲ့ပေါ့ဒါမဲ့ဟိုမိမိတို့ခေတုံးကမြေတောင်မြောက်ပေးမဲ့လူမရှိဘူးအဲကြောင့်မလို့ဆရာကမြေတောင်မြောက်ပေးတော့ဒီမိမိတို့ကလည်းဒီအမှုပညာကိုလည်းဝါသနာပါတယ်တမိတို့ကလည်းငငယ်တည်းကဒီအမှုပညာဝါသနာပါတဲ့အတွက်ကြောင့်မလို့ဒီအမှုပညာအလုပ်ကိုလုပ်ဖြစ်နေရပါဟုတ်သမီးကကြတော့သမီးအဖေကဆရာနဲ့အတိငယ်တဲ့အတိဆိုတော့သမီးကလည်းအဖေလိုပေါ့နော်အဲ့လိုဂီတကိုယူသွတ်ခဲ့တာပေါ့အဲယူသွတ်ခဲ့ရင်လည်းအဖေရှီကနေပြီးတော့ပလူရနေပြီးတော့အဲစတင်ခဲ့ရပါတော့အဲ့ရနေပြီးတော့သမီးကကလင်းနက်ကိုစမှုပြီးတော့ယူသွတ်ခဲ့ရပါဆရာကတော့အဓိကကတော့တခြားဆရာရင်းနဲ့မတူဘူးပေါ့နော်တခြားဆရာရင်းဆိုလို့ရှိရင်အဲငွေကြေးကိုကြည့်ရပေါ့ဆရာကတော့ငွေကြေးကိုမကြည့်ဘူးသူ့စီရောက်လာလို့ရှိရင်သူအများရန်ဝဲခမ်းမယ်ပြီးကြလို့ရှိရင်လူကျင်တဲ့ပညာအများရန်တင်ပေးရဲ့အဲ့လိုမျိုးပေါ့ဒီမှာနေဆရာအိတ်ဆရာအစာပေးတယ်ပေါ့နော်အဲ့လိုမျိုးတင်ပေးရဲ့ဆိုတော့ဆရာကိုယုံကြည်ပါရဲ့ပြီးကြတော့ဆရာတင်ပေးရဲ့ပညာတွေကိုလည်းလက်စင်ကမ်းပြီးတော့လည်းသုံးချတော့ပါမယ်ဟုတ်ကဲ့ဆရာကတော့ဒီအနုပညာနဲ့ပတ်သက်လာရင်ဆရာဒီအနုပညာအရင်ချစ်တယ်လို့ပဲပြောရမှာပေါ့နော်ဟိုဆရာရဲ့အိတ်ထဲရာကိုစိုက်ပြီးတော့ပေါ့ကလေးတွေကိုမြေတောင်မြောက်ပေးတာပါဆရာဟိုဒီပစ္စည်းတွေဆိုလို့ရှိရင်လည်းအပိုင်ဝယ်ပေးတယ်လို့ဆရာပြီးလို့ရှိရင်လည်းနည်းနည်းလေးတက်လာတယ်ဟိုဆရာကောင်းသမားကောင်းတွေနဲ့ပေးတွေ့ပြီးတော့ဟိုဆရာဒီတမိတို့တင်ပေးတယ်ပေါ့နော်ပြီးဆရာလုံးဝဒီကလေးလေးစီကနေပြီးတော့ရလာမယ့်ဟာကိုလုံးဝမမြင်မပဲနဲ့ဆရာစီကပေးဆက်မှုတသက်နဲ့ပဲဆရာဒီကလေးတွေစင်ပေါ်ရောက်နေကိုဆရာကအဲသူ့ရဲ့တည်ကြည်နှမှုပဲပေါ့နော်လုံးဝဟိုအဲပက္ကသနာလုံးဝမရှိဘဲနဲ့ဆရာရဲ့အမှုပညာအရန်ကမှယူရှင်ပါရကြောင့်မလို့ဆရာကိုယုံကြည်ပါတယ်ဟုတ်သမီးကခုနအမပြောသလိုပဲဆရာကငွေကြေးကိုမကြည့်ဘူးပေါ့နော်အဲသမီးတို့တော့ပဲအဲ့လိုပေါ့ထူးကြွန်ပါပေါ့နော်မျိုးသက်တလေးပေါက်ခွာလာအောင်လို့လုပ်ပြရတဲ့အတွက်ဆရာကလည်းယုံကြည်တယ်ဆရာလည်းဂီတာကိုပဲခုနမဟုတ်ဘူးပဲချစ်တယ်လို့ပဲဟောပြောပြတဲ့အတွက်သမီးရဲ့အနုပညာကိုချစ်တယ်ပြောရမယ်ဆိုလို့ရှိရင်တကယ်ဝါသနာပါရဲ့ဆိုလို့ရှိရင်ပေါ့နော်အဲဘယ်လိုပြောမလဲပတ်စံပေးပတ်စံများပေးရလေပိုတက်လေဆိုရအတွေ့ရဖြောက်စီခြင်းနဲ့ရှင်ဒီလင်္ကာဒီပကိုပဲလာစီခြင်းနဲ့ပေါ့နော်ဘာဖြစ်လဲဆိုတော့ဒီကိုရောက်လာပြီဆိုတာနဲ့လုံးဝကိုအတွေ့မမှစီခြင်းနောင်တလည်းမရဘူးပေါ့နော်တကယ်ကိုကောင်းတဲ့နေရာမလို့တကယ်ကိုညှင်းပါရဲ့ရှင်ဟုတ်ကဲ့ဆရာဒီလီမှုတ်ဆိုတာနိုင်ငံခြားအမှုပညာပေါ့နော်ဆရာနိုင်ငံခြားအမှုပညာအပြင်ဒီမြန်မာတန်လင်းနဲ့ပတ်သက်တယ်မြန်မာရဲ့
မြမတန်စင်တွေကိုလုံးဝမပြောက်ပြအောင်လို့ဆရာတင်ပေးနေတကြမလို့လူငယ်တွေအနေနဲ့လည်းကိုယ့်ရဲ့ယူရအမွေးနှစ်ဖြစ်တဲ့ဒီဟာတွေလည်းဒီစောင်းလို့ပတလာလို့ပေါ့နော်မြမရွယ်ပစ္စည်းတွေဖြစ်တဲ့အဲ့အရာတွေကိုလည်းဆရာတင်ပေးတကြမလို့အဲ့အရာတွေလည်းတက်စီခြင်းနဲ့ပြီးတော့ဒီနိုင်ငံသားအဆင့်မီဖြစ်တဲ့ဒီလေမုတ်တွေကိုလည်းတက်စီခြင်းနဲ့ပေါ့နော်ဆရာနှစ်ခုလုံးတင်ပေးပါတယ်ဆရာတက်ခြင်းနဲ့အကုန်လုံးတင်ပေးပါတယ်အကြောင်မူလို့ဒီမှာအကုန်လုံးတင်လို့ရပါတယ်ဆရာပတ်စံလုံးဝမယူပါဘူးပညာဌာနနဲ့တင်ပေးတာပါအဲထမင်းတွေလည်းချွေးပါတယ်အကြောင်မူလို့လူငယ်တွေအနေနဲ့လည်းဟိုတခြားဘက်မှာပဲတအားစိတ်မရဝင်တဲ့ဂီတလေးဘက်မှာဟိုဂီတဘက်မှာဆက်ရောက်လို့ရှိရင်စိတ်တွေလည်းနှူးညံ့လာတယ်ပြီးတော့အပြင်စိတ်လည်းမဝင်တော့ပါအကြောင်မူလို့အဲလူငယ်တွေကိုလည်းဒီဂီတနဲ့ပတ်သက်ပြီးလင်္ကာလေးပေါ့လာခဲ့ပါလို့ဆရာအမြဲတမ်းတူဆူပါတယ်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့အဲသမီးတို့အခုလာမယ်ပေါ့နော်မျိုးဆက်တစ်တွေအကုန်လုံးပေါ့ဒီ instrument တွေနဲ့ဒီ PC တွေအကုန်လုံးဒုတိယတွေအကုန်လုံးပေါ့ပြတ်တာပြီးရောအဲလူငယ်မရွေးလူကြီးမရွေးပေါ့နော်လာရောက်ပြီးရောဒီမှာပြီးရောပညာသိယူနိုင်တယ်ပေါ့သမီးကလည်းဆရာရှင်နဲ့ပညာတွေအကုန်လုံးကိုသင်ယူပြီးရောသမီးရှက်ပညာတွေကိုအဲအကုန်လုံးပြမျှဝေ့ကျင်တယ်ပေါ့နော်အဲ့လိုဟိုဟာဆက်လာပါတယ် channel ကနေပြီးရောကြည့်ရှုအားပေးနေပရိသတ်ကြီးများကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်နောက်လင်္ကာဒီပေါ့အကစားကနေပြီးရောဆက်လက်ပြီးရောရိုက်ပြတင်ဆက်သွားမယ့်အစီအစဉ်များကိုလည်းဆက်လက်အားပေးကြည့်ရှုပေးကြပါအောင်ရှင်လိုလင်္ကာကလင်္ကာဒီပေါ့အဂတ်စတာမောင်နှမရဲ့အားလုံးအားကိုစားကျေးဇူးတင်ပါတယ်ရှင်။ကဲ channel ကိုတရှိအပိတ်နေကြတယ်ပြည်သက်ကြီးကိုကျေးဇူးတင်ပါတယ်ရှင်။တမလို့လင်္ကာဒီပေါ့ရောဆရာတို့ရောဒီမင်းသမီးတွေရောတမလို့ဒီအဂတ်စတာကြီးရောကျူစာပန်းစာအားလုံးခွန်အားစိုက်ပြီးတော့အဲ channel ကပြည်သက်ကြီးအတွက်ကျူစာပြီးတော့အဲ့လိုအစွမ်းကုန်ကျူစာပေးရပါတယ်ရှင်။အဲဒီလင်္ကာဒီပေါ့မှာနောက်လာမယ့်အစီအစဉ်တွေကိုလည်းအပိတ်ပါအောင်လို့ channel ကပြည့်သက်ကြီးလည်းကျမချမ်းသာကြပါစေရှင်။ဟုတ်ဟုတ်ကဲ့။အဲသမီးရဲ့အလိုကို channel မှာရှင်းရှင်းလေးပြည့်ရတဲ့အကောင်တော့လည်းကျေးဇူးအများကြီးတင်တယ်။အဲပြီးတော့သမီးတို့ကြီးပေါ့အခုလာမယ့်စီစဉ်မှာသမီးတို့မိသမီးရဲ့ရှင်းတဲ့မိသမီးခေါင်းဆောင်မိသမီးရဲ့သမီးတို့ orchestra ဒီဝိုင်းရေပေါ့လူရှင်တော်ရေအကောင်လုံးပဲပြသထားတဲ့စွမ်းကုန်ကြိုးစားထားတဲ့ဟာတွေကိုအဲအပိတ်ကြပါအောင်လို့သမီးကမိသားလေးရဲ့ရက်ခံလိုက်ပါရှင်။ပြီးတမားတယ်။ပြီးပါတယ်ရှင်။ပရိသတ်များခင်ဗျာလင်္ကာဒီပအနုတခုမှပန်းကင်းရဲ့စီစဉ်တင်ဆက်မှုများစွာတဲ့ကယခုတင်ဆက်ပြသမယ့်ဩဂတ်စတရာညအစီအစဉ်ကိုလာမယ့်2024ခုနှစ်ဇွန်လ22ရက်နေ့နဲ့29ရက်နေ့ည9နာရီချိန်များမှာ Channel K ရုပ်သံလိုင်းကနေတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်များစောင့်မျှော်အားပေးနိုင်ဖို့အတွက်ကိုလည်းကြိုတင်သတင်းကောင်းပါရပါတယ်ခင်ဗျာ